The key to know to eat ascension to the station gue galan bia song shall be ga sin kulong ya kai kan no chao song bu ma issue bia a pyu ma yue ge ga mo bu lo you sing it no pyin ya dam lo ma bia sin chen te ma lo si ကနေ့ခရစ်တက်ဂရိတ်2019နှစ်စာတပြည့်ရေအတွက်တဲ့အရာတွေကိုကျွန်တော်တို့ကြည့်တဲ့အခါမှာသခင်ယေရှုခရစ်တော်ဖျားရှိခဲ့တယ်ဆိုတဲ့အရာရဲ့တည်တည်ဖြစ်ပါတယ်အဲ့ဒီယေရှုခရစ်တော်ဖျားကဖြူစင်တန့်ရှင်းပြီးအပြစ်ကင်းတဲ့ဖျားဖြစ်ပေမဲ့တည်တိုင်ပေါ်မှာစီဝိဒဒါနာပေးလို့ပြီးမှကယ်တင်ခြင်းအမှုကိုပြုခဲ့ပါတယ်အရက်စကားနဲ့ပြောမယ်ဆိုလို့ရှိရင်မိမိအသက်ကိုပေးဆပ်
อติคายยงเบล่าบ่ฮู้บ่บู
대륜비 똥에 묘도님마 신변 타묘케레 바야 핏바레 대진 미수망고 아우민케레 바야 핏바레 도 예수 크리스도 바야가 나디 타묘진 아장피 아뜻신진 아장피 나고 용지도두디 대륜도레 신레미로 맹도무레 바야 핏바레 루뢰 아짜오송 타야 핏데 대진대야고 아우민케레 도 예수 크리스도 바야가 저너 쯤마 아야오시다인고 페이코레 신네바레 ဝန်လေး၍ပင်ပန်းတော်သူပေါင်းတို့ငါထံတို့လာကြလော့ငါဒီချမ်းသာပေးမိယေရှုဖခင်ရဲ့ဖိတ်ခေါ်ချက်ဟာဒီဘဝနောက်ဘဝအတွက်အာမခံချက်ရှိတဲ့ဂတိတော်စကားဖြစ်ပါတယ်။ဘာဖြစ်လို့ဒါကိုပြောရတာလဲဆိုလို့ရှင်သူဟာအသက်ရှင်တဲ့ထာဝရဖခင်တပ်ပညုဒညာတော်ရှင်အရာရာကိုသိရှိတဲ့ဖခင်အာနန္ဒတကုရှင်ဖခင်ဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်။ငါ့ကိုခေါ်လို့ငါထူးမိကြီးတော်အရာတင်မသိအော
She